ဒီနေ့မှာတော့ကျွန်တော်တို့ရုရှားဖက်ဒရေးရှင်းနိုင်ငံတော်လုံခြုံရေးကောင်စီအတွေ့အမူနီကိုလက်ပက်ထရီရှော့နဲ့တော်တော်ပဲအတွေ့အမူပြီးရင်တော့ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနရုရှားဖက်ဒရေးရှင်းနိုင်ငံကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးအပါဝင်ဒါရုရှားနိုင်ငံရဲ့ကိုယ်စားလှယ်အဖွဲ့မြန်မာနိုင်ငံကိုရောက်ရှိပါတယ်အဓိကတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ကိုရုရှားသမ္မတဗလာဒီမာပူတင်ကကျွန်တော်ချီးမြှင့်တဲ့ Order of Alexander Nevsky ဘွဲ့တစိတ်လာရောက်ပေးအပ်ခြင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဒုတိယဗိုလ်ချုပ်မူကြီးဆိုဝင်းကိုရုရှားသမ္မတနိုင်ငံချီးမြှင့်တဲ့ဘွဲ့တစိတ်များလာရောက်ပေးအပ်ခြင်းမြန်မာနိုင်ငံနဲ့ရုရှားနိုင်ငံကပူးပေါင်းဆောင်ရွက်ရေးချစ်ကြည်ရေးဆိုင်ရာဆွေးနွေးမှုများပြုလုပ်ခြင်းတို့ဆောင်ရွက်ခဲ့ပါတယ်။ရုရှားနဲ့မြန်မာချစ်ကြည်ရင်းနှီးမှုပူးပေါင်းဆောင်ရွက်မှုတွေပုံမှန်နီးကပ်ခံရအောင်ဆွေးနွေးတမအောင်ဆောင်ရွက်နိုင်ခဲ့လို့ဒီဘွဲ့တစိတ်များပေးအပ်ခြင်းဖြစ်ပါတယ်။ဒီမြန်မာနိုင်ငံအနေနဲ့လည်းဒီရုရှားဖက်ဒရေးရှင်းနိုင်ငံတော်လုံခြုံရေးကောင်စီအတွင်ရင်းမှုကိုကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ဘွဲ့တစိတ်ဒါပေးရတဲ့အခမ်းအနားပြုလုပ်ခဲ့ပါတယ်။ဒီစီစဉ်ဘွဲ့ပေးရခြင်းအခမ်းအနားဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့ဒီဘွဲ့တစိတ်များပေးရပြီးတဲ့အခါမှာနှစ်နိုင်ငံဆွေးနွေးမှုများဆောင်ရွက်ခဲ့ပါတယ်။ဒီနှစ်နိုင်ငံဆွေးနွေးမှုကတော့ကျွန်တော်တို့အချိန်နှစ်နာရီလောက်နေပါကြာခဲ့ပါတယ်။ဒီမှာတော့ကျွန်တော်တို့နိုင်ငံတကာရေးရကိစ္စတွေအာဆီယံရေးရကိစ္စတွေအဓိကဆွေးနွေးခဲ့ပါတယ်။ပြီးရင်နိုင်ငံတကာမှာဖြစ်ပေါ်ပြောင်းလဲနေတဲ့ခြေအနေတွေနိုင်ငံတကာမှာဖြစ်ပေါ်နေတဲ့ဒါပြိပက္ခတွေအပေါ်မှာနှစ်နိုင်ငံရဲ့အမြင်တွေနှစ်နိုင်ငံရဲ့အမြင်တွေနှစ်နိုင်ငံရဲ့ကျွန်တော်သဘောထားယက်တည်ချက်တွေပြီးရင်တော့ကျွန်တော်နိုင်ငံတကာမျက်နှာစာမှာရုရှားနိုင်ငံအနေနဲ့မြန်မာနိုင်ငံဘက်ကနေပြီးအစီအမဲယက်တည်သွားမယ်ဆိုတဲ့ယက်တည်ချက်တွေပြီးရင်တော့မြန်မာနိုင်ငံရဲ့ဒါဒေတာသွင်းသဘောထားအမြင်တွေအလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုကြေကြေပြတ်ပြတ်ဆွေးနွေးနိုင်ခဲ့ပါတယ်။ဒါပြင်ကျွန်တော်တို့ကနှစ်နိုင်ငံဒီဆက်ဆံရေးတိုးမြင့်နိုင်ရေးအတွက်ကဏ္ဍစုံပေါ့ကဏ္ဍစုံကကာကွယ်ရေးလုံခြုံရေးကဏ္ဍအကြမ်းဖက်မှုတိုက်ခိုက်ရေးကဏ္ဍဒီကာကွယ်ရေးလုံခြုံရေးကဏ္ဍတွေအပြင်ကျွန်တော်တို့ဒီဝေးကြီးဆိုင်ရာကဏ္ဍတွေအပြင်တော့ကျွန်တော်တို့ကုံသွယ်မှုဆိုင်ရာကဏ္ဍတွေပြီးရင်တော့ကျွန်တော်တို့ဒါအဓိကတော့ကျွန်ုပ်မြန်မာနိုင်ငံမှာလိုအပ်နေတဲ့စွမ်းအင်လျက်စစ်ဒီကဏ္ဍတွေကိုအဓိကထားပြီးကြဆွေးနွေးနိုင်ကြပါတယ်။ပြီးရင်တော့စက်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးမှာဒါအရေးကြီးလာမဲ့တာမဏိလုပ်ငန်းအပြင်ထပ်သထုရှာဖွေရေးလုပ်ငန်းဒီလုပ်ငန်းတွေကိုလည်းပူးပေါင်းဆောင်ရွက်နိုင်ဖို့ပြီးရင်တော့မြန်မာနိုင်ငံရဲ့ကျွန်တော်အနာဂတ်အတွက်ကျန်းမာရေးပညာရေးကျန်းမာရေးဆိုင်ရာကိစ္စရပ်တွေစေဝါထုတ်လုပ်မှုဆိုင်ရာကိစ္စရပ်တွေပညာရေးရဲ့ပတ်သက်ပညာရေးသင်ကိစ္စရပ်တွေနယ်ပယ်ကျော်တော်များများကိုကျွန်တော်ကြေကြေပြန့်ပြန့်ဆွေးနွေးနိုင်ကြပါတယ်ခေတ်နှစ်တုန်းကရုရှားဖက်ဒရေးရှင်းနိုင်ငံတော်သမ္မတမစ္စတာဗလာဒီမာပူတင်နဲ့ကျွန်တော်တို့မြန်မာနိုင်ငံဝန်ကြီးချုပ်ဗိုလ်ချုပ်မင်းအောင်လှိုင်တို့နဲ့တွေ့တဲ့အခါတုန်းကလည်းရုရှားနိုင်ငံအနေနဲ့မြန်မာနိုင်ငံအပေါ်သဘောထားကိုဒါပုံလေးလေးပြောခဲ့ပြီးဖြစ်ပါတယ်ဒီမြန်မာနိုင်ငံသည်ရုရှားနိုင်ငံအတွက်အရှိတောင်အာရှမှာယုံကြည်စိတ်ချမှုအစီအစုံနဲ့ခိုင်မာမှုအစီအစုံနိုင်ငံလို့ဒါတတ်မှတ်ပြီးဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်ရုရှားမြန်မာနှစ်နိုင်ငံပူးပေါင်းဆက်ဆံရေးရုရှားနှစ်နိုင်ငံမြန်မာနှစ်နိုင်ငံဒါချစ်ကြည်ရင်းနှီးရေးဒီကိစ္စတွေသည်ရှေ့ဆက်လဲပြီးတော့ကြတိုးတက်ဆောင်ရွက်သွားမယ်ကိစ္စတွေဖြစ်ပါတယ်။နယ်ပယ်ဆုံးကဏ္ဍဆုံးပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးနယ်ပယ်ဆုံးကဏ္ဍဆုံးသဘောထားတူညီစွာယက်တည်နိုင်ရေးဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းဒါပြောကြားလိုပါတယ်။နောက်တော့ဒီနေ့မှာတော့ကျွန်တော်တို့ဒီနယ်စပ်ဒေသတွေမှာတရားမဝင်ဝင်ရောက်နေထိုင်တဲ့နိုင်ငံခြားသားများလွှဲပြောင်းမှုအနေနဲ့ကျွန်တော်တို့အမျိုးသား92ဦးအမျိုးသမီး72ဦးစုပေါင်း104ဦးလွှဲပြောင်းပေးနိုင်ခဲ့ပါတယ်။ဒီနေ့အထိတော့ကျွန်တော်တို့ဒါအောက်တိုဘာလ31ရက်နေ့ကနေဒီဇင်ဘာလ5ရက်နေ့ထိတော့စုပေါင်း 1,183 ဦး
လွှဲပြောင်းခဲ့ပြီးဖြစ်ပါတယ်။ဒါနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးလုံခြုံရေးအတွက်ကျွန်တော်တရုတ်ပြည်သူ့သမ္မတနိုင်ငံနဲ့မြန်မာနိုင်ငံတို့နီးကပ်စွာပူးပေါင်းဒါဆောင်ရွက်လျက်ရှိကြောင်းပြောကြားလိုပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ထိတွေ့တိုက်ပွဲဖြစ်ပွားမှုဖြစ်စဉ်ပေါ့ပထမဦးဆုံးကတော့ကျွန်တော်တို့ဘကိုးတိုင်းဒေသကြီးကြောက်ကြီးမြို့နယ်ပေါ့မုံတိုက်နယ်မှာဖြစ်တဲ့ကိစ္စပေါ့အင်အား1500လောက်နဲ့ဒါမုံတနယ်လုံးကိုသိမ်းပြီးပြီမုံတိုက်နယ်တစ်ခုလုံးကိုသိမ်းပြီးပြီဆိုတော့ခေါလာဟလာလွန့်ထုတ်မှုမျိုးတွေဒါရှိပါတယ်ဒီမနေ့ထိလည်းရှိတာပါပဲအားရပါရေးနေရတယ်လေဒီအနောက်နိုင်ငံကိုအားပေးအနောက်နိုင်ငံအားပေးမီဒီယာတွေအနောက်နိုင်ငံထောက်ပံ့ပေးတဲ့မီဒီယာတွေဒါရေးနေရရှိပါတယ်ဖြစ်စဉ်ကတော့ဒီဇင်ဘာလ3ရက်နေ့မနေ့ပိုင်းကနေစပြောကြဒါဖြစ်ပွားခဲ့တယ်ဒါဒီဇင်ဘာလ4ရက်နေ့မနေ့ကဒီကျွန်တော်ပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားခဲ့တယ်။အဲကျွန်တော်အနေနဲ့တချို့နေရာတွေမှာဒါမိသားစုတွေလုံဆုံးချိတ်စိတ်ချရတဲ့နေရာတွေကိုရွှေ့ပြောင်းပေးခဲ့ရတယ်ရှိပါတယ်။ဒီနေ့ဒီဇင်ဘာလ5ရက်နေ့မနေ့ပိုင်းမှာပဲအဲဒီခုနပြောတဲ့အနောက်နိုင်ငံမီဒီယာတွေပြည်ဖြတ်မီဒီယာတွေကအားလုံးသိမ့်ပိုက်နိုင်ပြီလို့ပြောပါတယ်။ဒီဇင်ဘာလ5ရက်နေ့မနေ့ပိုင်းမှာလည်းကျွန်တော်တို့ကဒါစနစ်တကျပြန်လည်စုဖွဲ့ပြီးတော့ကြဒီခုနပြောတဲ့တိုင်ရင်တည်ရင်ပေါ့ဒီတိုင်ရင်တည်ရင်ကိုပြန်လည်ပြောကြဝင်ရောက်ပြီးတော့ကြလုံခြုံရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်လျက်ရှိပါတယ်အဲသူတို့အနေနဲ့တော့ဒီဘုံဒေသမှာပေါ့နော်ဘုံဆိုတာမြို့တည်တည်လေးပါဒါတိုက်နေအဆင့်လို့ကျွန်တော်ပြောခဲ့ပြီးပါပြီဒီမုံဒေသမှာပဲဒါနေရာ3နေရာလောက်ကိုဒါအင်အားလိုရင်းနဲ့ဝင်ရောက်တိုက်ခိုက်တာပေါ့အပြောမယ်ဆိုရင်တော့လဲဒီပြင်ခွဲရည်ရဲ့ဒါမျိုးသိမ့်တိုက်ပွဲမျိုးသိမ့်တိုက်ပွဲဆိုတဲ့ကြွေးကြော်တန်တွေရဲ့အောက်မှာပြာရုပ်တစ်ခုပြကျင်တာလည်းဖြစ်မှာပေါ့ဒါကြောင့်မို့ကျွန်တော်ဟိုနေ့ကလည်းပြောခဲ့ပြီးပါပြီသူတို့ဘလောက်ထိကြာဆုံးနေဘလောက်ထိထိခိုက်ဒဏ်ရာရတယ်ဆိုတာသူတို့အသေးဆုံးဖြစ်မှာပါလို့ပြောခဲ့ပါတယ်ဒီနေ့မှလည်းဒီလိုပါပဲဒီမိုးရဲ့မြောက်ခက်နဲ့အရှိတ်ဘက်ကိုရန်သူများစုတ်ခွာထွက်ပြေးပါတယ်အဲစုတ်ခွာထွက်ပြေးတဲ့အခါမှာလည်းအတမ်းတော့အနေနဲ့လုံခြုံမှုရှိအောင်လိုက်လံချိန်မုံရတာမျိုးတွေရှိပါတယ်။အဲဒီမှာလည်းသူတို့ဘလောက်ကြဆုံးနေဘလောက်ထိကြိုက်ထန်ရရတယ်ဆိုတော့သူတို့ပဲအသေးဆုံးဖြစ်ပါတယ်။ဒါတွေကဘလောက်သေးတယ်ဘလောက်ကြဆုံးနေဘလောက်ထန်ရရတယ်ဆိုတာကဂုံယူပြီးပြောနေစရာမရှိပါဘူး။ကျွန်တော်ပြောလို့ပါပဲ။ဘလောက်ပဲပြောမြန်မာနိုင်ငံသားတွေပဲဖြစ်ပါတယ်။သို့တော့ကျွန်တော်တို့အနေနဲ့ပြည်သူအသက် OA စီစဉ်ပြည်သူတို့ရဲ့လမ်းမဆက်သွယ်မှုပြည်သူရဲ့လုံမှုစီးပွားဘဝလုံခြုံမှုကိုထိခိုက်လာရင်တော့ပြက်ပြက်သားသားချိန်မုံရမှာပဲဖြစ်တယ်လို့ပြောချင်ပါတယ်။ရှမ်းပြည်နယ်မြောက်ဖက်မှာတော့ကျွန်တော်တို့ဒီလောက်ကိုင်းမြို့ရဲ့အရှိတ်ဘက်နဲ့တောင်ဘက်မှာထိတိတိုက်ပွဲဖြစ်ပွားမှုအချို့ရှိခဲ့ပါတယ်။စကိုင်းတိုင်းဘက်မှာတော့ထိကြိုင်မှာကျွန်တော်တို့ဒါနေရာ3နေရာလောက်ထိတွေ့တိုက်ပွဲဖြစ်ပွားမှုဖြစ်ခဲ့ပါတယ်။ထိကြိုင်မှာကျွန်တော်တို့ဒီနေရာ3နေရာမှာလဲရာသူအနေနဲ့ထိခိုက်ဒဏ်ရာမှုများပြားပြီးဒါစုတ်ခွာထွက်ပြေးရတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်။ကျွန်တော်အနေနဲ့ပြောလို့တာကတော့ကျွန်တော်မြန်မာနိုင်ငံရဲ့ရည်တည်ချက်ဒီနိုင်ငံတော်ဝန်ကြီးချုပ်ပြောပြီးတဲ့အတိုင်းပဲပြောထားတဲ့အတိုင်းပဲကျွန်တော်တို့အနေနဲ့ငြိမ်းချမ်းစွာအတူရှည်တွဲနေထိုင်ရေးမူကြီး900ကိုလိုက်နာကျင့်သုံးနေတဲ့နိုင်ငံဖြစ်ပါတယ်ကျွန်တော်တို့အိန္ဒိယချင်းတွေပေါ်မှာထားရှိတဲ့မူဝါဒသည်ကျွန်တော်တို့ရဲ့နယ်မြေမြန်မာနိုင်ငံရဲ့ပိုင်တဲ့နယ်မြေကိုအသုံးပြုပြီးအိန္ဒိယချင်းနိုင်ငံတွေရဲ့အကျိုးစီးပွားကိုထိခိုက်စေမဲ့အလုပ်တွေအိန္ဒိယချင်းနိုင်ငံတွေရဲ့လုံခြုံရေးကိုထိခိုက်စေမဲ့လုပ်ငန်းတွေကိုလုံးဝလမ်းခံမှုလို့အတီလင်းပြောကြပြီးဖြစ်ပါတယ်အားလုံးနဲ့မိတ်ဆွေဖြစ်ရေးဝါဒပဲရှိပါတယ်အားလုံးနဲ့ငင်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူဝါဒပဲရှိပါတယ်ဒါတွေကိုမြန်မာနိုင်ငံအနေနဲ့နိုင်ငံခြားရေးမူဝါဒအဖြစ်အစဉ်တစိုက်လက်ခံကျင့်သုံးကြတာဖြစ်ပါတယ်နောက်မှလည်းလက်ခံကျင့်သုံးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရဲ့သဘောထားယက်တီချက်အမှန်ကိုသိတဲ့နိုင်ငံများအနေနဲ့ဒီနေ့အထိမြန်မာနိုင်ငံဘက်ကနေပြီးရပ်တည်ပြီးကျွန်တော်တို့ဆောင်ရွက်ပေးနေရဖြစ်ပါတယ်။ဒါကြောင့်မလို့ဒီနိုင်ငံများနိုင်ငံကြီးများကိုကျွန်တော်တို့အနေနဲ့
ဒါစည်းစားပါတယ်တံပိုးထားပါတယ်မြန်မာနိုင်ငံအနေနဲ့လည်းတက်ကြွသွားပူပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်